आओ का कौन माला नहीं अच्छा पाइन बोला नहीं ले आओ का टलिया भी ना पावा भी कौन कौन मारे ना रे पोची कौन मारे ना जो लो वही आनो इमरान माओ जी लो कौन होता नहीं ले होता ना अब वहाँ से मिला देव नहीं किधर ना छोटा भी पहले कौन मारे ना ओबा ना जो लो ना ओबा ấy alo nhỉ bé vừa ấy bây giờ nhỉ ra đây ra đây ấy để xe con ra vì nó nhỉ để đi nó ấy nhỉ ao cả hồi đấy à ok cô yêu mèo ra vì nó đi chơi chú ma tê trả lại nhỉ đi đại nào mi hoa bi क्या मीठा नहीं रे कौन कौन मार देना भी ये इसको बलों ने नी दुआ रे बियानो जो ए निलिया कौन कौन बगाने आओ कारी नो तसे कौन परमा बुए तलिया भी नो ये नहीं कह रही है जो ये लिया कौन कौन बगा नहीं नो तसे कौन तलिया भी नो बटमा बुए रे बुए रे बे नो के वन लबा नो जो लो ओके ओके लोग भी मेरा โอ้มาเร็วแล้ววันมาเก๋เดี๋ยวเราอเมริกาเราแล้ววันมาเปล่าเนาะจอนุสีกว่าเพราะว่ากองทุนห่าเลยเขาเก็บว่าเปลี่ยนเราอิมดามาจิโร่กองเลยเปล่าเนาะจีเรียเลยเด็กเกี่ยวมีอะไรเปล่าเปลี่ยนเลยเดี๋ยวเราชาดานี่มาเนี่ยมีเปลี่ยนเลยกองมาเนี่ยนะพี่โฟชิวีเลยเปล่า ओके अब मैं करो वन लब आ गया ना ओके कजी साबे मा वन लब आ मची यों बियों नहीं आलू ओके साबे साबे बाउंड वाले डॉट टू लब आ कजी साबे नहीं आ रहा लो लो गोमी बिया के दसे चाऊ ने बिया कब लू दसे चाऊ बारे ना जो लो दसे चाऊ ना ताऊ मारे दसे चाऊ ना ताऊ मारे ना के कजी साबे बार टू लब बिया मगर बोला भी कौन कौन मारे ना ने पोछे बदवा भी ले के बेले वीरे बिया ना बेहो बाउट हो रहा है लट टू मा के लट टू मा ना हेलो के बड़े इधर हो लाला मचाओ बाने लो तसे वो डे एनी ने हेलो हेलो
တဆယ်ခွန်ကိုဘယ်သူလဲမသိဘူးခုပြောနေတာအော်ဟုတ်ကဲ့ဟုတ်ကဲ့ဟိုင်းလိုက်နော်ဟုတ်ဟဲ့1 2ပါ1 2ပါအပေါ်ကလားအောက်ကလားအောင်ရေအေးဟယ်လိုညီမောင်ဝမ်းတူပါဟမ်ဟိုရန်ကုန်16ယူမလာနဲ့16ခဏနေဦးနဲ့ညီရေနော်ဒီမှာတဲ့ယူရေဟောအေးပါအေးပါအေးပါခဏလေးနော်ခဏလေးစောင့်မယ်နော်ဒီတော့မသူတော့မသူတော့ခိုင်းနေတယ်တိတ်ငယ်နေတယ်သူကလည်းတိတ်ငယ်နေတာကဲကျွန်တော်တို့လမ်းလေကပန်းတင်ရဲ့အမားတွက်နေပဲကျွန်တော်တို့တမက်ကတော့ဘေးလိုက်ရပြီဗျာเนาะကျွန်တော်တို့ပရိသတ်ကအရန်လေးများသလိုကျွန်တော်တို့เนาะပရိသတ်ကလည်းအရန်များတယ်ပြီးရင်ပွဲကလည်းအင်မတန်မှရေခုံစရာကောင်းတဲ့ပွဲဖြစ်တဲ့တို့ကကျွန်တော်တို့တကယ်ကိုပရိသတ်အားလည်းများပြားနှုံးနေဗျာเนาะထိမနိုင်သိမနိုင်နေတော့ဖြစ်ကုန်ပြီဘယ်လေးတလုံးချထားတယ်မာတင်ထားပြီဘယ်လေးကဲဖိုချီဘရောနဲ့ညီသွားတဲ့အတွက်2 over 2 over ဗျာ။ဟောကျတော့အထူးပြောရမယ့်2 over ကိုရောက်ရှိသွား။ကဲမှားတာနဲ့တော့စားခံရမယ်ဗျာနော်။ကြားပေါ်တဲ့ဝါတော့မှဆွဲချုံလို့နေကျုံလာကြတဲ့ကြားတွေကြီးပါပဲနော်ကျတော့။ဆယ်ရှစ်တယ်ဗျာ။ကဲ2 over ကို18ပေးထားပါတယ်တဲ့နော်ကျွန်တော်တို့။ကဲတိုင်းအောင်စားပစ်ပါ။ဟိုးထားပြီးဘယ်လေးမာတင်နာမီကိုစီခွတ်နောက်ကိုလှန်ထားတယ်ကောင်းတယ်ဗျာကောင်းတယ်ဗျာစီခွတ်မရဘူးဘလုံးနဲ့လဲရရမယ်ကဲ30ခွန်ရှိပါသေးတယ်တဲ့30ခွန်เนาะကျွန်တော်တို့30ခွန်ရှိပါသေးတယ်တဲ့ကျွန်တော်စီခွတ်ဘက်ကเนาะကကြီးတို့ဘက်ကအထူးပြောရမယ့်အမှတ်ကတော့2 over เนาะကျွန်တော်တို့စီခွတ်ကိုတင်တဲ့ဟုတ်ကဲ့ပါအကောင်းဆုံးပြင်ဆင်ပြီးတော့စောင့်နေကြပါဟဲ့ကြည်နိုင်တော်မနေလာနဲ့လေးပေါ်မှာစုံနေကောင်းလေဗျာဖိုးချီကဲတိုင်းလောကရဲ့အနိုင်ဘရင်ကိုစည်းကွက်ကိုတော့ဖိုးချီကပါပါနဲ့နဲ့ပဲဘလော့နော်ကလန်ထုတ်ထားတာကိုတွေ့ရတယ်ဗျာနော်ဟုတ်ကဲ့တေပွဲတွေကနည်းနေပါတယ်နော်မိုက်ကင်နာအကိုမင်းသားကြီးလားအကိုတဲ့အကိုမင်းသားကြီးမဟုတ်ပါဘူးမမမင်းသားကြီးပါနော်တန်းငယ်လေးပါတော့မမပါလို့နော်ကြည်တိုင်းတော့ချုပ်ထိုးထားပြီဘယ်လေးစီပဲဟိုဒီကွယ်ကောင်းပါလေဗျာတော့ကျူအေးမနာမောမာယာရီပါနိုးနဲ့တဲချင်းနေလို့ပဲပြောရမယ်ဗျာเนาะကျွန်တော်တို့ဆက်ပြီးပေးတော့တဲ့မမီစားမယ်တဲ့ကောင်းကောင်းဟုတ်ကဲ့ပါညီလေးเนาะဘယ်လိုချိုးရလဲဘာလဲဘာလဲကဲကျွန်တော်တို့ဆိုင်ကယ်တစ်ချက်လောက်ရှင်းပေးပါတဲ့ကျွန်တော်တို့ဟယ်လိုညီလေမရတော့ညီက38ပဲရှိတော့တယ်အမတ်ကညီ2 over ညီ38နဲ့လားညီအောက်ကလားအေးရတယ်ရတယ်ညီကဲမကတော့သူရောပါမရသေးတာညီသူတို့ကဒီမှာမာတင်ထားပြီးဖိုချီကောင်းပါလေကောင်းကောင်းเนาะတည်ထားတာကြီးอ่ะจุကြည့်ပါโอเคပါပြိတ္တရဲ့ထင်ကြီးမြင်ကြီးတွေကိုလည်းလွတ်လပ်စွာနဲ့ဝင်ရောက်မှန်းလို့ရပါတယ်ကစားသမားတွေကိုမစဲမစူပဲနဲ့ရေးမယ်ဆိုရင်မတိုက်ခိုက်ပဲရေးမယ်ဆိုရင်တော့เนาะဝင်ရောက်ပြီးလွတ်လပ်စွာရေးလို့ရပါတယ်ဗျဒီတိုင်းအောင်မိထားတဲ့ကောင်းကောင်းအတူလေးပဲတင်ထားတဲ့ဖိုချီ
ဲ့တက်ချင်းကိုဖဲနဲ့ဖမ်းထားတာဗျာနော်တကယ်ကိုကောင်းလို့နေဗျာဒီပွဲတွေကတော့ကျွန်တော်တို့ဘယ်ဘက်ကပဲကစားကစားအင်မတန်မှကိုကစားလို့တန်တဲ့ပွဲတွေလို့ပြောရမယ်ဗျာနော်ဟုတ်ကဲ့ပါ18နောက်တဲ့2000လောက်ရှိပါတယ်နော်ကက်ကြီးဘက်ကနေပြီးတော့ကျွန်တော်တို့session နဲ့မယူရင်ဆက်ခွန်ပေးပါမယ်တဲ့ကဲကက်ကြီးစားပြီးကြည်နေပြီဗျခိုးထားပြီဒီတိုင်းတော်ဒီမှာပဲတစ်လုံးပေါက်သွားတဲ့အတွက်3-2ပါ3-2ပါနော်ကျွန်တော်တို့အေးမနမိုးဝင်ကတော့အညီအမျှနဲ့အပိယသစူးစမ်းနေတာတွေ့ရတယ်ဗျာနော်3-2ပါထိုးထားပြီကောင်းကောင်းမာနေတဲ့ဖိုးချီကကြည့်မိသွားပြီစီခွတ်ဒီတိုင်းတော့မိသွားပြီသူကိုယ်တိုင်ပဲတင်ပြီးတက်တယ်ကဲလမ်းလေကပန်းတယ်ရဲ့ကျွန်တော်ပိုက်ကိုညှိသွားတဲ့တော့ဖောင်းသွားပါတယ်16လား16တလီလောက်ပဲတလီတည်းပဲလောက်ပြန်ပြီစေချောင်းနဲ့တစ်ဆက်ကုန်ပြေးရင်ဆက်ကုန်ကဲ3 over ပြရနော်စေကုန်တော့ရှိတယ်ညီရဲ့စေချောင်းမင်းကြီးတော့ဘယ်လိုကွာလို့ပြောမားလီလားကိုရန်ကုန်ကိုရေးကိုရန်ကုန်စေချောင်း5လီလောက်ယူမယ်တဲ့ဟုတ်ကဲ့ရအောင်ယူပေးမယ်။ဟုတ်ကဲ့ပါ။43ရအောင်ယူပေးပါမယ်နော်ကျွန်တော်တို့ဒါလောလောဆယ်တော့18ပဲရှိပါသေးတယ်နော်။3 over ပါ။ဟုတ်။အဲ့ဒါကတော့ကျွန်တော်ရလာမယ်။ကျွန်တော်ခက်ခက်လိုက်ခက်လိုက်ခက်လိုက်ရမယ်။ကျွန်တော်တို့ဘီဂျင်းဘီဂျင်း။ဟုတ်တယ်ပြည်ရမှာ။ပြည်ဆိုပါဘီဂျင်း။ပြည်ဆိုပြည်ဆို။ဟုတ်ကဲ့။ခက်တဲ့ကောင်မရခိုင်းနဲ့သူပြောတာဟုတ်တယ်။ဟုတ်တယ်ဟုတ်တယ်အရှင်ပြည့်တယ်ဟုတ်တယ်အရှင်ပြည့်တယ်ဟုတ်တယ်ဟုတ်တယ်ခက်တဲ့ကောင်မရခိုင်းနဲ့ဟိုဘက်ကပဲရှိတယ်တော့ဟိုဘက်ကလားအေးလေဟာဗာလေဒီဘက်ကပြောတာနေသွားတာပေါ့နေသွားတာပေါ့ဟိုက16နေတောင်ဖြစ်နေပါဆိုမင်းဟာအဲ့ဒါမပြူဘူးလားကဲပြစ်တိုင်းတော့ချုပ်ပြကိုစည်းကွက်ချပေးတာပြီးဖိုးချီကောင်းပါနဲ့ဗျာနော်43ပါ43ပါနော်ဒီတိုင်းတော့ချုပ်ကိုကိုစည်းကွက်ကတော့ပါသွားတဲ့အတွက်ဖိုးချီကတော့ကောက်စားလေးနဲ့เนาะကျွန်တော်လဲပဲဘယ်ရတော့မရဘူးလေအမတော်ရဲ့ရှံမွန်းတဲ့ဟိုးဟိုးရေးခုနေတော့18 10ရှိတယ်ဘယ်လေအောင်းနေပြကောင်းကောင်းဆယ်ထားသေးတယ်ဖိုးချီကောင်းကောင်းအကောင်းပါဗျာဖွဲကောင်းကောင်းဟိုးတကယ်ကိုကြိတ်ကောင်းတဲ့ပွဲပါဗျာ။ကဲဒီအမတ်နဲ့ကို18ပေးပါတယ်တဲ့။အလုံးကြီး။18တယ်ညီကြီးဟိုဟာကောင်းကောင်းလို့မှတ်တာနေတယ်။အာโอเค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 ။ Hello ဟယ်လိုညီလေးဆဲခွန်ဗနီလီယူမလဲတဲ့ညီတလီပဲညီမလို့လားဟုတ်မှတ်တယ်မှ6လီပြောပါဘယ်ကတခြားလုံးလားပါဆဲခွန်ရပြီနော်ညီလေးဆဲခွန်ရပြီတလီဘာ3လီဆဲခွန်တဲ့3လီယူဆဲခွန်အောင်ပေးပြီကြွားပါရမယ်ဆဲခွန်ရရင်3လီယူမယ်ဆဲခွန်ပေးမယ်ယူရယူရမယ်3လီโอเคโอเค7လီရပြီညီအစညီကိုနေဟုတ်โอเคโอเคတခြားမှတ်တာတော့တကယ်အေးညီလေးကပထမပွဲဟိုမှာကောင်းကောင်းတော့ပါ30ခွန်းနောက်တလီနော်အေးကောင်းပါလေနားလည်မှုတွေလွဲသွားတယ်သူကနော်ကျော်တို့ဟောတယ်ညီလေးဘောင်း2လီနော်ဘောင်း2လီပထမပွဲတစ်ပွဲတည်းနော်ညီနော်โอเคညီလေးအမကရရှိပဲရှိတယ်ဒီဖွဲ့ရေးဘူးရတယ်ကွာ
เอญีบลาอยู่ปุ๋นเลยเบเล่กองเนี่ยเปียเนาะกัดบลูชิ้นติ๋นอ่ะเนาะตะเกงโอ้ปี้ส่งมาเลยบังปีอ่ะนี่อาเป้นี่มาเลยโอเคเจตุหมายติ๋นมาเลยเนาะแกกัดจี้อ่ะซะไปบ่า3 4บ่าเนาะโอ้ราบีกองกองมาดินาบีสีกว่าบรอตั้นญีเด้กัปลูมาดินาบีเบนเด้กองมาเด้เผ่ากัดจีเนาะตลอดโอ้ปี้ส่งมาเด้ตะเกอโอ้ปี้ส่งมาเด้เผ่าเนาะจุนโลแก36บาเด้อำัดดู36บาเนาะ3ลียอมแม่เกนะ36 3ลีได้มั้ย36 3ลีโอเคโอเคขึ้นเนาะฮะเดี๋ยวดูเนี่ยไม่รู้ดิว่าโอเคโอเคไม่ได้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 ကိုရံကုန်းနဲ့ပဲပြည်လိုက်ကိုရံကုန်းနဲ့ပဲပြည်လိုက်3လီ3လီ36 3လီကိုကြီးနောက်ပြီးလောလေ4လီလောလေကိုရောလာကိုကြီးလေးလီလေးလီကိုကြီးလေးလီခဏလေးနဲ့3လီပဲကိုမရဘူးနော်ရာဟောကြီးလေးယူရကြချစ်တာမဟုတ်အများကြီးချစ်ကြလို့ယူရချစ်ကြလို့ဘယ်ဘက်ကလဲကိုကိုကဘယ်ဘက်ထွက်တာလဲ4လီလို5လီလို့အော်နောက်တော့ဗာဗာဒီလည်းမေးနေတယ်မေးနေကြတာကိုကြီး39နဲ့က5လီနော်အမကိုကြီးကကပ်ဘလူးတို့ဘက်ကနေပြောအဲဟွာတို့ကောင်းကောင်းတို့ကနေပြောဟာမေးပေးမယ်မေးပေးမယ်နော်ဟုတ်ကဲ့ဟင်းအဲ့ဒီဆက်နေကြမှာလေဟုတ်တယ်ဟုတ်တယ်ဘာစီဟုတ်တယ်ဟုတ်တယ်နော်ဆက်ချပေးမယ်ဟယ်လိုကိုကြီးပြောဟုတ်တယ်ကုကိုပဲဟုတ်နေအောင်ပြသူတို့ပြန်ရက်ထားပြန်ရက်ထားနော်ကိုကြီးအမကဖိုက်ဖို့ပါဟုတ်ကဲ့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 ကောင်းကောင်းတို့ကနေပြောအမ39နဲ့က5လီ36နဲ့က36နဲ့က6လီနော်ဟယ်လိုကဲစခိုးပါအမကတော့ဟယ်လိုအဲ့ကွန်ကိုချစ်ကောင်းကောင်း6မှတ်ရတာအမကကွာသွားပြီညီလေးမှတ်ပါနော်မရတော့ဘူးအမကကျေးနေ38ပဲအမကွာပါလေမောင်းပါတယ်ကိုဇီးခွန်းเออราเมตุ38ลาวတော့ပြီးရင်ပြီးမယ်ဒီလားဟာဒီဘိုင်ရတယ်ခင်ဗျာဒီဘိုင်ရတယ်ဘယ်လိုလဲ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 ဘယ်လိုပဲပွင့်လေးမဟုတ်ဘူးဘယ်ရောဘယ်ပါနေကဲကျွန်တော်အမှတ်ကတော့5 6ပြာနော်ကျွန်တော်တို့အိုင်းတော့ဖိအောင်လေအိုင်းတော့ဖိအောင်15 ok အမကတော့15ပါဗျာနော်ကောင်းကောင်းမိထားတယ်ဘိုးချီကောင်းပါလေဗျာနော်ဘိုးချီကောင်းကောင်းတကယ်ကိုပြည့်စုံပြီဗျာကစားအားရရနော်ကျွန်တော်လာอยู่ก็เลยกุ๋ยอะมาตาไหวญีเจโจก็ไม่ย่าแล้วတော့
ဟောမရင်ကောင်းကောင်းနဲ့ပြစ်တိုင်းတော့နှစ်ယောက်စုံနေနေရမှာပဲအချင်းလုံးကပေးလိုက်ရတယ်ဗျာနော်ဖိုက်ဆဲပြီးဗျာအမှတ်ကတော့ကျွန်တော်တို့နော်ဖိုချီတို့ကလုံးလေးကောင်းကောင်းနဲ့ရှင်းစရာရတယ်6တန်းရပတ်လာတယ်ခင်ဗျခင်ဗျခြေကျော်ကတော့မရှိတော့ဗျာနော်ဟောညူလာတယ်တော့ပြန်ပါလိုက်ကြိုက်ဆိုခြေကျော်တော့မရတော့တော့ညီလေကဲအမကတော့ဖိုက်ဆေးမင်းမှာကက်ကြီးစားပေးဗျာနော်ကျွန်တော်ဟိုးထားပြီဟောင်းနေဗျာဘိုးချီအလုံးကြီးကြီးကျော်မရှိတော့နော်ဟာတဲတဲဟုတ်လားမင်းနဲ့ဘယ်လေးချပေးလိုက်ပြီ။ဟောင်းပါတယ်ဗျာ။ကက်ကြီးလုံးဆောင်ချက်တွေကနော်။တကယ်ကောင်းလုံးနေဗျာနော်ကျွန်တော်တို့ကက်ကြီးရဲ့လုံးဆောင်မှုတွေကတော့တကယ်ကိုတိကျတယ်လို့ပြောရမယ်ဗျာနော်ကျွန်တော်တို့နှစ်ပွဲပါနော်ကျွန်တော်တို့နှစ်ပွဲကစားမှာပါ။ဒီပုံစံတိုင်းပါပဲဗျာနော်ကျွန်တော်တို့နှစ်ပွဲပါ။ဒါကတော့ပထမပွဲပဲဖြစ်ပါတယ်။โอเคลั้นเลยก็ปั้นเตเบลี่เนี่ยด่ากะซ้ากวนเนี่ยดูกัดจี้เนี่ยด่าลงส่งเจ็ดเนี่ยก็สมาโทสมาโอบลาดีเบปริตัตฤโหเยตัดชูม้อบวยอ่ะผิดมั้ยสอส่งจี้อ่ะมั้ยเปียเนาะสมาโทโอ้ราบีกองกองมาดินทาบีกองมาเลยเปียกองกองบลาดช่องพี่รอเนาะตีนท่าได้ชิงเนี่ยแหละตะแกโหกองเนี่ยเปียเนาะด่าโกซี้กวดโหลตะบาริวาริเนี่ยปี้ส่งนี่ได้ไฟเตอร์เดียวกูยูอ่ะเราเจอအတော့ယူအောင်ထောင်တဲ့ထောင်ထားတဲ့စကေးကလည်းကောင်းကောင်းရဲ့ဒါပိုင်ဆိုင်မှုတစ်ခုလို့ပြောရမယ်ဗျဘယ်လေးပျောက်ပြီးချပေးထားတဲ့ကိုစည်းခွတ်ကောင်းပါရင်ကိုချီရဲ့လက်ကိုထိမှန်သွားတဲ့အတွက်စားပေးကိုတော့ကစားပေးပန်းတဲ့ဘယ်လေးစားပေးပြောင်းထိုးတော့မယ်ဗျာနော်ကဲတလုံးစမ်းမယ်တဲ့နော်ကျွန်တော်တို့ဟုတ်ပြီအဲ့မှာအဲ့မှာအရှင်းမကျော်ပါဘူးကဲကျွန်တော်တို့ဒိုင်းကိုရှေကြီးကတော့ဖမ်းမယ်ဖမ်းမယ်နဲ့တော့ကျွန်တော်တို့ထိုင်းနိုင်ငံပလိတ်တွေလိုပါပဲဗျာနော်ဖမ်းဖို့ရတော့အစင်းသိန်းကိုစောင့်နေပါတယ်မိုက်တော်သွားပြီဗျာဘယ်လေးစပင်းနော်ကဲပြတိုင်းအောင်စားပြပြเนาะကျွန်တော်တို့ရှုပ်ဖြုတ်ချတာတဲ့ကက်ကြီးကောင်းပါတယ်ဘယ်လေးเนาะဘယ်လေးနောက်ကမြန်ဆုတ်ခိုင်းလို့ဆုတ်ခိုင်းတယ်ဆုတ်ခိုင်းတယ်ကျော်ဘူးကျော်ဘူးကဲနေရာနည်းနည်းလေးကြီးနေတဲ့အတွက်ဘယ်လေးကတော့နည်းနည်းလေးနောက်ဆုံးပေးဖို့ရတော့ပရိသတ်ကိုတောင်းဆိုတာဖြစ်ပါတယ်ကောင်းလိုက်တာဟာချုပ်ကောင်းကောင်းမိသွားပြီမာတင်ထားနေဘယ်လေးကကြည်စူးစမ်းသေးတယ်စူးစမ်းမှုရဲ့ရလက်ဖြေကတော့မလှပါခဲ့ဘူးဗျာနော်ကျွန်တော်တို့ပရိသတ်အားကလည်းအင်မတန်မှဟိုမှကျွန်တော်တို့ညာပြလုံးတဲ့တော့ကျွန်တော်တို့မလှုပ်တာမလှဲ့တာဗျာနော်ကျွန်တော်တို့ live stream သမားတွေတောင်ကျွန်တော်တို့ကြုံကြုံကြက်ကြက်လေးပဲဒါမနှဲဘူးလွှင့်နေရတယ်ဗျာเนาะကျော်တို့အကြည့်စင်ထွက်သွားပြန်ပြီအိတ်ဖိုက်ပါအိတ်ဖိုက်ပါเนาะကျော်တို့အိတ်ဖိုက်ပါကဲကျွန်တော်တို့ပြစ်တိုင်းတော်ရဲ့စာပေကတော့အလုံးလုံးနေတာကိုတွေ့ရတယ်ဗျာနော်ခါအေးစီပဲရနေစီစီကလင်းမွေကဲကျွန်တော်တို့ကောင်းကောင်းဂျော်နန်ဘတ်880နဲ့မှ8ပြစ်တိုင်းတော်ဟောကျွန်တော်တို့လက်ရှိကတော့စာပေမှာကောင်းမွန်တဲ့စာပေတွေနဲ့ကိုသားတော်တွေ့ရတယ်ဗျာနော်85ပါအမှတ်ပါတော့ကျွန်တော်ကောင်းကြပြပါ
Hello? ยายๆจุ๊ยยาลงมั้ยวันนี้กูอาจจะว่าน้องเลยโจ๋เลยเออเดี๋ยวอดีตอยู่ทายเนาะย่าเลยเนาะกูอดีตอยู่ไม่ทายเนาะไม่ย่าได้อู้บ่เลยกูนี่เนาะ อ๋อหมูจนอดีตอยู่มาเนาะอดีตอยู่มาเนี่ยเอาหมูอ่ะๆบ่ได้บ่ไปซี้เลยกว่าอดีตอยู่อ่ะเลยเนาะเมียเลยเอาหมูเนาะเมียจะจี้แต่กว่าโอเคป่ะได้แล้วก็ไปซี้อ่ะโอเคป่ะได้แล้วก็ไปซี้อ่ะโอเคป่ะโอเคป่ะดูรู้มีเห็นจนขอไปมั้ยเนาะย่าเห็นจนอดีตอยู่ไปมั้ยเนาะล้อๆแต่ไม่ย่าได้อยู่เนาะ โอเคก้าวมานี่เนาะจรเราโอเคเบลูปอกนี่ลูกอ่ะเจี๊ยเนี่ยเราโกยเซาโทได้ขึ้นนี่ลูกเข้าไปคว้าเลยแกปิดท้ายหน่อยซาไปป่ะนี่ก็งูเนี่ยซอยก็โกยอีของโกยนี่พี่มีแต่เดียวเว้ยนี่ก็ อกลงก้าวออกติงมาว่ะจรเราแกเอ้ยไฟบ่าเนาะจรเราอ่มักก็တော့เมดไนนี่เส้นถั่วตัวได้เบลี่แกโคชิบลอเนี่ยหนีตัวได้ด้วยไนไฟบ่าไนไฟบ่าเนาะจรเราไนไฟบ่าเนาะจรเราอ่มาเปล่าเราอ่มาเปล่าเราโอ้ไม่ไปก็ไปนะไม่เปล่าไม่เปล่า เวียรออีมดามาเอาจี้โลก้องนี่พี่เปียเนาะโอเคชี้อ่ะนี่เลยจอมี้ให้ถ่ายไปบ่าโลสาจี้ได้ญีเจี้ยอ่ะไม่ชี้တော့วูโลล้อๆแต่นี่ดาอำมัดเดะละกว่าว่ะพี่โซโหราพี่กะบลูโหราพี่กะบลูมาดีเนี่ยกูซี้กั่วก้องๆพี่ตัวพี่ โอเคบัตรเนี่ยเอ๊ะกี่ได้หนอมีตัวเปียมีเอามาเลยนะเอ้ยมีดิบ่มายาเราเลยเนี่ยกูจะแกมาเราคงยอมเนี่ยนี่พี่กูซวยเลยเอาดิโอ้ยเข้าชั่วกอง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 
မရတော့ညီေးကွင်းထဲမှာမှအမတ်တွေနဲ့ဆွဲရတာကြာစင်မပြေဘူးတိလားเอ้ยๆฮอบีนี่เอ้ยเอ้ยมึงมาชวนกูได้นะเอาดิเอ้ยเนเน่ละโตไปบ่าวบ่สิโอเคโอเคโทรดาบีบ้องเนี่ยเปียเนาะจรเราน่ะผัดลงเยกะซาทมานี่ฮะกะซาอาเอมดามาปี้ๆแท่นๆเนี่ยกะซานี่ล่ะตุ้ยอ่ะเนาะจรเราน้าหูมาไม่ไกลโทรทาบีกองกองมาตินาเนโพชิกับบลูมีตัวบีกองมาเรโกซีกว่าเนาะจารย์เราสิตั้มมาอำมาตย์ก็เนาะจารย์เราสิตั้มมาเนาะอำมาตย์ก็จารย์เราบ้านดิมากระจอกดำแม่จีเลยบ้านดิเดี๋ยวถ่ายไม่ถ่ายไม่ถ่ายเลยไม่เอาถ่ายมายามั้ยญีไลท์ดิเนี่ยก็กวนกวนนี่เนาะกระจอกดำแม่จีเลยละกองกองมาตินทาบีเกดีกว่าเยบรอเนี่ยกวนญีเดตัวเราเซเว่นตั้มมาเซเว่นตั้มมาเนาะเราลงดาเลยเปียพอละมั้ยเนาะพอลงดาเลยเปียพอละมั้ยเนาะกูบะเกงกระซงเกงยောက်เปียมีหอดเด้ลูกเอ้ยอยู่ว่ายောက်တော့นี่นะกูอยู่แล้วพอจริงอะแต่ซวยเล็กๆเปียพอล่ะมั้ยเนาะถ่ายนี้ถ่ายนี้แหละแม่อ่ะไลฟ์ชิมาล่ะนี่ไปถ่ายเออยกใจอ่ะแต่ซวยเล็กๆเปียพอล่ะมั้ยเนาะถ่ายค้านมากูยี่โอเคถ่ายค้านท่าได้ญีเนาะถ่ายค้านท่าบาได้ลูกตายยี่โอ้ยโหยี่เซเว่นตั้มมาอ่ะกูไม่ยินเลยไม่ย่าหรอกเนาะเซเว่นตั้มมาเนาะเราอ่ะหมักก็တော့
ထထိုးထားပြီးကောင်းကောင်းမားနေထားနေအတက်ဆွေးတွေပြန်ပေါ်လာမယ်နော်ကပလူပြန်မိထားသေးတယ်အဝင်ပဲပြန်ထည့်ထားတယ်ကပလူမိသွားပြီးမားနေထားတဲ့ကိုစည်းခွက်ကောင်းပါတယ်ဗျာကဲနိုင်တမ်းပါနိုင်တမ်းပါအတက်ဆွေးတွေပြန်ပေါ်လာမယ်နော်နိုင်တမ်းပါနော်ကျွန်တော်တို့အတာဘူးဒီကိုဝဲတော့ခေါ်ပါလားညာတာဘူးဒီကိုဝဲတော့ခေါ်ပြီခင်ဗျာကဲကောင်းတော်ပွဲလေးပါတယ်ဟုတ်ပါတယ်ဗျာနော်အေးဟောဒီနေနဲ့တော့လုပ်ပေးပါအောင်ဟောပါဦးဟာကျွန်တော်မန်ပါကဲကကြီးစားပေးဗျာနော်ထိုးထားတဲ့ပိုက်ကောင်းလို့ကောင်းနေဗျာနော်အသက်တထိတ်ထိတ်ရင်းတဖိုးဖိုးပဲဗျာပွဲရတော့နော်ကျွန်တော်ဟာဘာမှမသိနဲ့ရကောင်းကောင်းချုပ်ကျွန်တော်တို့စမ်းထားတယ်ဗျာနော်ကျွန်တော်တို့ဟောပါတော့မင်းတော့ငါပြေးကြည့်နေလားယူမဲ့ဘုံမသူမဟုတ်ဘူးကလားအဲ့တော့လက်စင်ပေးရမင်းတို့လာမယ်ဆိုတော့အာစီဒပလင်းရှိတဲ့ညီကြီးတွေဟုတ်ကဲ့ပါအဲ့တော့ဝဲရတော့ဟုတ်ပါတယ်ဗျမလွယ်ပါဘူးเนาะအရှုံးနိုင်ကတော့ကျွန်တော်တို့ဘုံကင်ထားရတယ်လို့ပါပဲ15မှတ်ပြည့်တဲ့ချိန်မှာကျွန်တော်တို့အဖြေကတော့သိရမယ်ဗျဘက်ကင်တားကြီးပဲဖုံးနေမှာကတ်ကြီးကဖိုင်တာဘယ်လေးပြောနေတယ်တက်ချင်းကဘယ်ကလဲဘယ်ကရှိရလို့ဟဲ့ယူရယူရရကောင်းလေဘယ်နည်းနားမလာမလားဟေးဟေးပြမိထားသေးတယ်ပြတိုင်းတောင်အကောင်းပါနဲ့ဗျာဟောင်းတဲ့ပြပေါ်မယ်ရောဟောင်းတဲ့ပြပေါ်မယ်လို့ကျွန်တော်လောလောဆယ်အနေထားမှာတော့ဖြစ်စင်းနဲ့ဘလော့တွေကလည်းအင်မတန်ပါဘောနော်ပြင်းပြင်းထန်ထန်နဲ့တယောက်နဲ့တယောက်ကန်ချတာတွေနင်းချတာတွေနဲ့တတော်ကိုပြိုင်ဆိုင်ထားရတယ်ဗျာနော်ကျွန်တော်တို့ဒီပွဲမှာတော့ကျွန်တော်တို့လေးပေါ်မှာအားအင်းရော့နေသွားတဲ့ဖိုက်တာတော့ရှင်ပြိုင်မရဖင်ထိုင်ကြမဲ့ကန်ချက်တွေဗျာနော်တကယ်ကိုကန်ချက်တွေကလန်ထွက်နေပါတယ်ကဲအမှတ်ကတော့ကျွန်တော်တို့နိုင်တန်းမှာကကြီးထိုးထားတယ်ကောင်းကောင်းအတူလေးပဲတင်ထားတယ်ပိုးချီကောင်းလို့နေဗျာနော်အိတ်လားဩဟုတ်ကဲ့တန်းအိတ်ပါအမှတ်ကတော့ကျွန်တော်တို့နော်အမှတ်ကတော့တန်းအိတ်ပါဟုတ်ကဲ့ပါနော်ကျွန်တော်တို့ဒိုင်နဲ့ကွယ်နေတဲ့တော့အမှတ်ကသေချာမမြင်အောင်ဗျာကျွန်တော်တို့ကလည်းတော့ခိုင်းတော့ခိုင်းဘယ်လိုအမှတ်ကတော့တန်းအိတ်ပါကြည့်တိုင်းတော်ရဲ့စပစ်ပြနော်ဟေးဟေးရဲဆက်ဆက်မာနေထားတဲ့ကိုစည်းကွာကြည့်တိုင်းတော်တစ်လုံးချပေးလိုက်ပြီကောင်းကောင်းမာနေတာဖိုးချစ်ပေါက်တယ်ဟေး11အိပ်ပါ11အိပ်ပါနော်ကျွန်တော်တို့11အိပ်ပါအမတ်ကတော့ကျွန်တော်တို့နော်ဟုတ်တယ်ကွီးမျိုးကြီးအမတ်ကမမြင်ရဘူးပြကျွန်တော်တို့နာဆရာသမားကြီးတော့အမတ်မမြင်ရဘူးနေရရခေါ်ပေးပြီဗျာမမြင်ရနဲ့ဖုန်းကတော့တော့နေတယ်ပါစားဆိုညာဟိုတယ်လုံးကတော့တော့နေကြပြီဘယ်လိုမှမရဘူးဟုတ်တယ်ဟုတ်တယ်60ဖောင်းဆိုအောက်တိုင်းဒီလိုနော်ဖြစ်သွားတာပဲ60ဟုတ်တယ်ဘယ်ပြင်းနေလဲဒီမ်းမရှိဒီဘက်ပြည့်နေပါဟာဘတ်ချင်းပြီးကနေဟုတ်တယ်ဟိုချစ်ဒီတိုင်းတော့ကပလူမိသွားတယ်ကိုစည်းခွတ်ကောင်းပါတယ်ညဝါမရှိနေတယ်ဘောဒီနဲ့ဘလို့တော့လုံးပြီ။ဟေးရပြီရပြီ။လက်နိုင်ကိုချင်းမှိုင်ရင်လည်းမှန်ပြီတော့ရှေ့မှာပဲတိုးတွေ့မှရတာ။နောက်မှတွေ့မမြင်ရဘူးရှေ့က။ရပြီတိုင်းတော့နော်။ဟို
ုချင်းနေရာကိုပကင်ဆိုရင်ကြည့်ကောင်းမလုပ်ပါနဲ့အကျိုးအောင်မြန်မြောက်ပေးနေလားနော်ကစုံကင်းကခုထိပြန်မယူရသေးဘူးနောက်တော့ကြီးနော်ကိုဘယ်လိုစီးနေလဲဆိုတော့အဲ့ဒီစီးမဟုတ်ဘူးလို့လူတွေလူတွေစီးမဟုတ်ကြီးလားကဲအမတ်ကတော့အဲ့အလဲပန်းဗျာနော်ကျွန်တော်တို့အဲ့အလဲပန်းမှာကတ်ကြီးစားပေးဗျာဟိုထားနေကဲဝေးသွားတဲ့အတွက်ပိုက်ကောင်းထောက်ပြီးမှဝေးသွားတယ်ဗျာနော်ဝေးသွားတဲ့အတွက်အလဲပန်းအိပ်ပါအလဲပန်းအိပ်ပါနော်မရမယ့်ပေါကဘယ်ရလဲမရမယ့်ပေါကဘယ်ရလဲဘယ်လိုလဲเอ้ยกูบอกด้วยติดายาพี่ไม่ยาพี่อําเภอเนี่ยเฮ้ยโหชื่อกูไอ้บ้าไม่ยาพี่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 ไม่ยาဟုတ်ပါတယ်လို့ဆရာဆရာပြောနေတာတော့ကဲပွဲရတော့28ဆိုတဲ့အမှတ်ကိုရောက်ရှိသွားပြီဗျာနော်ကျွန်တော်တို့အားပေးနေပါတယ်တဲ့ဟုတ်ကဲ့ကိုစီရေးမင်္ဂလာပါလို့နော်ရေနံတွင်ပိုင်ရှင်ကြီးမင်္ဂလာပါဗျာအမကကျွန်တော်ကိုယ်ရဲ့အိတ်ပါနော်အမတွဲအိတ်ပါမရမယ်ပါမချလားဝဲအိတ်ပါဗျာနော်အမကတော့ရဘယ်ဘောကမရမှာသိလားဒီကနေ့ပါ။ဒီကနေ့ကတော့ညီမရနဲ့တော့မဆက်ရနဲ့မဆက်တူကြမှာ။ဟိုရာဘီ။ဟေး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 ။ဒီဝါတော့ဒီလိုက်နောက်ပါနဲ့လို့မမကြီးနော်နောက်ပါနဲ့မေးတာကိုပို့ပါလေကောင်းကောင်းအဲရှိတယ်အေးအမရမယ့်နေရာပြရတော့ကဲဟုတ်အိပ်ပါဗျာအမကတော့နော်ဒီတိုင်းတော့စားပစ်တွေအလုံးလုံးနေတာတွေ့ရတယ်ဗျာဟုတ်ကဘလူးမာတင်လာပြီကိုစည်းကွမ်းဒီတိုင်းတော့မိထားတယ်ဒီတိုင်းတော့မာတင်လာပြီကိုချင်းဖတ်လာတယ်ဘယ်လေဘယ်လာမှာဘယ်လာမှာကောင်းလေဗျာနော်ဒီတကကစားတဲ့ဟိုချစ်ပြတိုင်းတော့ကောင်းကောင်းလေးရဲ့ကစားအားကလည်းအင်မတန်မောက်ကြောက်ခမန်းလိလိပဲဗျာနော်သူတို့ရဲ့ကစားအားတွေကိုကျွန်တော်တို့စိတ်တက်ညီညီနဲ့ဒါဘလောက်တော့ထွင်းထားလဲဆိုတော့ပရိသတ်ရဲ့ရှေ့မှာပဲမြဝါထီထီချပြနေတာတွေ့ရပါတယ်နော်သောက်ဆန်တိုင်းပြည့်စုံရှိတယ်ကဘလူးထိုးထားပြီကောင်းကောင်းမနေနဲ့ဖိုးချီဘယ်လေမိတာလေကိုစည်းကွမ်းပြန်မိသေးတယ်ဗျာဟိုးနော်ကိုစည်းကွမ်းရဲ့ဘတ်ချင်းနေပဲအမှတ်ပေးလေးရတယ်ဗျာနော်တောင်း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 ဟလိုညီမရှိတော့ဘူးညီကညီကဘယ်ဘက်ကယူလဲဖိုင်နယ်ဘက်ဘက်ပြီးရမယ်ဟိုချစ်တို့ကလဲပဲတော့မရတော့ဘူးလို့ကြီးတွေကကိုမြောင်းနေတယ်ဖြစ်တယ်နောက်ပွဲမှာနောက်ပွဲမှာကဲကျတော်တို့ကက်ကြီးစားပေးဗျဘိုးထားပြီးဒီတိုင်းတော့နှလုံးထုတ်ထားတယ်ကောင်းကောင်းမနေနဲ့ပါလို့လို့ပါလို့နေဗျဟိုချစ်ကောင်းကောင်းဖို့ချစ်နော်ကျွန်တော်တို့တကယ်ကိုပြေဝပြီးတော့မှဤကွက်နေညည်နေတဲ့ပွဲပဲဗျအဲ့ဒီဆန်လာဒီပွဲတော့မာမီပကင်တို့တေးပြီးတဲ့မတေးပါဘူးလို့ဒီပွဲတွေကကျွန်တော်ဘယ်ဘက်ကမှမယူရဲလို့မယူပါဘူးနော်ပြစ်တိုင်းတော်ကဘယ်ကလဲပြစ်တိုင်းတော်ကကျွန်တော်တို့မကွေးဘက်ကနေတူတယ်ဗျနော်ကျွန်တော်တို့မင်းဘူးမင်းဘူးမကွေးမင်းဘူးကပါတယ်နော်ကျွန်တော်မင်းဘူးရွှေဆက်တော်အနီနာမှာပါနော်ကျွန်တော်တို့ဒါဖေးဆက်တော်ဖះမှာပန်းရောင်းရင်းနဲ့ဒါချင်းကျင်းခဲ့တာပါနော်ကျွန်တော်တို့ဒါအမြေပဲပြုတ်ကောင်းတာ။ဟောအမြေပဲပြုတ်ပါတဲ့ကျွန်တော်မြဲပြုတ်မြဲလော်တွေပါနော်ကျွန်တော်တို့အဝိုက်များပါဟဲ့။ကဲဒီဘွဲကိုအဓိကကျွန်တော်တို့နီးပြဖြစ်နေတာဝန်ယူထားတာတော့
မမဖြစ်ပါလေသူရဲ့နာမည်တော့ဒါဖြူခွေးပါမမဖြူခွေးပါမမဖြူခွေးရဲ့မမဖြူခွေးရဲ့ကစားခွက်တရားတော့အိမ်မတမပြောင်မြောက်နေတာကိုတွေ့ရတယ်ဗျာနော်ဒါရဲ့အသားမဲတယ်ဗျာဖြစ်တယ်ตามเมเนตั้วเจ้เสิทธิ์ดะกะไอ้เมเนมาผุพ้วยเด้อซอดาดาบะเว้ยเนาะอ๋องกองมาเนนะเนโพชิกะบลูมีตั้วบีเบเล่รอมีตั้วเด้อเนาะเจนเราโพชิเอรอเนี่ยเนาะเจนเราตะยုတ်บีอ่ะมหาอุไรญีตะพวยป้ายบอมากายันท้าดาโหต่วยอ่ะเด้อเนาะเจนเราแกฮงนายมาเฮ้ยเฮ้ยมาโกมูญนี่เลยเหรอเนาะโหทาบีโหซีกว่ากองๆจิตเตทาบีโกซีกว่ากองมาเด้เนาะจารย์โหโคชิบล็อกอ่ะနောက်တက်ဖိုက်တာတွေထဲမှာတော့ဘယ်တော့မှမြင့်လဲဆိုတော့ဒါကိုစည်းကွက်နဲ့ရှင်ကစားမှပဲသိရတော့တယ်ဗျာเนาะကျွန်တော်တို့မြန်မာနိုင်ငံရဲ့အနိုင်အတိုက်ခိုင်းတဲ့အနိုင်အဖိုက်မှာဘရင်တစုလိုမင်းမူနေတဲ့เนาะကျွန်တော်တို့ကိုစည်းကွက်လိုတစ်အောင်ငှက်ကုန်မှကျွန်တော်တို့ပိုင်ပိုင်နဲ့ခြေတို့ခြေစွားနေနဲ့စွားနှပြီးတော့ခတ်နေတာတော့ကျွန်တော်ဇမင်းသားဖိုးချစ်ပဲဖြစ်ပါတယ်မော်ဒီလိုပွဲတွေလွှင့်ရရင်ကျွန်တော်မမောဘူးကိုကြီးကကြည့်ထိုးထားပြီကောင်းကောင်းမာရီနာရဲ့ဖိုချီကောင်းပါလေဗျာနော်ကဲဒီပွဲကတော့ပရမပွဲစဉ်ကိုတော့ဇီးကွက်ကိုအတောင်ပံချိုးမလားဆိုတာတော့ကျွန်တော်နဲ့အတူစောင့်မျှော်ကကြည့်ရှုရမယ်ဗျာနော်လေတိုင်းကြောင်ရမှတ်လဲညီလေးဒီတိုင်းတော့ချုပ်ထိုးထားတယ်ကကြည့်မိသွားပြီเบเล่ဘောင်းမိသွားတယ်ကဘလူးညမနေနာနဲ့ကိုစည်းကွက်ကောင်းပါတယ်เนาะကျွန်တော်တို့ညမနိုင်ငံတော်လုံးကပြည်သူဒီတလုံးကတော့တော်တော်ကောင်းလို့လေဗျာเนาะကျွန်တော်တို့ဒီတလုံးကတော့ဝေဟင်မှာလေးရင်လို့ပြန်တန်းပြီးတော့ပုတ်ချလိုက်တာကတော့လုံးဝတရုတ်တရပါပဲเนาะကျွန်တော်တို့ကိုစည်းကွက်ရဲ့ဒီလုံးပုတ်ချက်ကတော့တကယ်ကိုကျုပ်ထွက်မလားစောင့်ကြည့်ရမယ်ဗျာเนาะဟုတ်ကဲ့ကဲအမကတော့နိုင်ဟုတ်ပါကဲကျွန်တော်တို့နိုင်ပွိုင်မတန်းကျွန်တော်တို့လူတွေဒီမှာဒီနေရာမှတ်မိနိုင်ဟုတ်နိုင်ဟုတ်အဲနိုင်ဟုတ်ပါ sorry เนาะကျွန်တော်တို့အမကနိုင်ဟုတ်ပါကျွန်တော်တို့ sorry ပါဗျာเนาะတိုင်တောင်လေးတိုင်တောင်လေးအမကဂျိုးရောဟိုဟိုအတေးရနာတွေ့လာတရားဟုတ်ကဲ့ပါအကောင်းဆုံးပုံစံနဲ့တော့ကစားနေကြတယ်ဗျာเนาะကဲကျော်တို့ဂျစ်တိုင်းတော်ရဲ့စားပြီးကြည့်ရမယ်ဘယ်လေးချပေးလိုက်ပြီကိုစည်းခွက်ကောင်းပါလေဗျာတော့ကျော်တို့ဘဝကပန်းတယ်เนาะကျွန်တော်တို့လမ်းလေကပန်းတယ်ကျွန်တော်တို့ဖွားပုတ်ချင်ရလဲလိုင်းနေထဲမှာဆွဲသလိုဝေဟင်မှာလေးရင်လိုပြန်တန်းနေတဲ့ကိုစည်းကွက်ရဲ့ပုတ်ချက်တွေလည်းရုတ်တရက်ဆိုပိုက်ပြတ်မှာတော့ကြောက်ရတယ်ဗျာနော်ကျွန်တော်တို့ကဲဟိုကြည့်ကောင်းတဲ့ပွဲတစ်ပွဲပါနော်ဟောနေတာညောနေတာအဲ့တော့ကျွန်တော်အေးပါပြော်တော့မယ်ကိုနီးပြားကြီးနီးပြားကြီးမမဖြူဖွေးရဲ့လှုပ်ဆောင်ချက်တွေကတော့ဒီနေ့မှာကျွန်တော်တို့တဲထဲမှာသေးပေါက်တို့ရာထင်မလားဆိုတာကြည့်ရမယ်ဗျာဟုတ်ပါကြီးကဲကကြီးစားပြီထိုးထားပြီဝေးသွားပါတယ်နော်ဟုတ်နိုင်ပါအလုံးကြီးအေးညီလေးပြောကောင်းကောင်းတို့ပဲပြန်ပေးရလားကဲကောင်းကောင်းတို့ပဲ18ပြန်ပေးနေပါတယ်နော်ခေါ်ထားပြီးလိုက်ပြီနော်ကိုနော်เออไกลน้องมีดาเรกองๆมาดิบีโคชิปันดาเรเฮ้ยไกลน้องเอามาเลยครับตะเกโกกองโนเนยาตะเรบาโอ้จูนๆควายไนมาควายไนมาเนาะจูนๆตะเกโกกองโนมาเลยครับเนาะจูน
กว่าไหนมั้งมันจะมาทําให้ตามาละกว่าบ่แม่นแกจองรู้เจียรอเข้าโชว์นี่ก็รอซอกโชว์นี่ผิดกุมีเปียป่วยไหนมาเนาะแกจองรู้บะบักก็โหซี้กั่วจี้รอตองมันจ้อบีในดูเลยเปียเนาะจองรู้ดีป่วยมารอซี้กั่วกูตองมันย้ายโชว์แก่ดารอเจไดนองเอชุบซ้อบีในดูโพฉิเยบล็อกกองๆเยยีแกหลูดาซูเรအတေအစဲတွေကပဲဖြစ်ပါလေ။ကောင်းပါလေ။ကိုစည်းကွက်နော်။ဒီနေ့ပထမပွဲတည်းတော့ညဘက်မှာလာထွက်နေတဲ့အတွက်ကိုစည်းကွက်တော့ပြန်တန်းရတာဟာလုံးဝအလုံးမဖြစ်ခဲ့ဘူးဗျာနော်။အေး။ကဲကပလူစားပြီးထိုးလာပြီ။ထိုးထိုးညီလေးကောင်းကောင်းဖို့ချီမိသွားပြီကပလူ။ဖတ်ထားလေကောင်းကောင်းမိထားသေးတယ်သူကိုယ်တိုင်ပဲဖတ်ထားလေပြန်ရသေးတယ်ဘယ်လေးတလုံးချပေးလိုက်ပြီဘယ်လေးကောင်းပါတယ်တန်းပွိုင်ပါနော်ကျွန်တော်တို့တန်းပွိုင်ပါငါနေနေကိုလိုလေးပေါ်ကြတယ်ငါတို့ဝင်ရတော့အိမ်မတန်မနော်ရတာအဆုံကိုပေးစွမ်းနေတာကိုမြင်တွေ့ရတယ်ဗျာနော်ကဲလက်ပွိုင်ပါအမတ်ကတော့တော့ဒီဒီတဲပွဲတွေဟိုလာဒါတက်တစ္ဆလူငယ်လေးတွေဖြစ်တဲ့ဒါကောင်းကောင်းဖို့ချစ်တို့နော်ဖြစ်တိုင်းတော်တော့အနိုင်ရရှိခဲ့မယ်ဆိုရင်တော့လေဒါအိမ်မတမ်းမတာကုန်းယူတရားတခုလို့ပြောရမယ်ဗျာနော်ကျွန်တော်တို့ကျွန်တော်နောက်တက်အစွဲပေါက်လာတဲ့နော်ကြားပေါက်လေးတွေဟာကျွန်တော်တို့ရဲ့စီနီယာကစားသမားကြီးတွေကိုပဲဒါတိမ်ပေါ်မှာစိန်ခေါ်ပြီးတော့လေပေါ်မှာပြန်တန်းနေတဲ့ပွဲတွေပဲဖြစ်ပါတယ်ဗျာโกทาบีโอกัจจิซาพีตะลงปอกตัวได้ตัว11พอยต์มาเนาะจรเราอีเมดามาจี้กาวในปวยรู้ပြောอ่ะเมียเปีย11พอยต์มาเราก้าวมาเลยเนาะจรเราจูซี้เล็บพี่เลยแกๆตะลงมาเว้ยแม่กวินเลยโอเคมาฉ่ายกวินมาကဲ1 point မှာစပိမပိယကကြီးစပိပြန်နော်ဖြိုပုတ်ချထားတဲ့ကောင်းကောင်းဟိုချီကဲပိုက်ထဲကိုပုတ်ချတဲ့အတွက် 2 point မှာ 2 point မှာနော်ကျွန်တော်တို့တောက်ညဂျူးစင်းတော့ဒီဘက်ကပုံပြီတဲ့ဟုတ်ကဲ့ပါကဲဝါရာဆာလာပူလီကိုဂွေးတို့ပဲဖြစ်ပါတယ်ခင်ဗျာနော်ကျွန်တော်တို့ဒီနေ့အတွက်ကတော့ပထမပွဲမှာတော့ခွေးတို့တို့တင်းမဆိုနိုင်သေးဘူးဗျာနော်ကျွန်တော်တို့လက်ပါနေပါပဲခင်ဗျာအားကြီးနဲ့ကဲကကြီးရဲ့စာပေကတော့နှလုံးပေါက်တဲ့အတွက်ဒါနှမတက်သွားတဲ့အနေထားကိုတွေ့ရတယ်ဗျာနော် 2 point မှာကဲရင်ခုံစွာကြည့်နေတဲ့အတွက်ပွဲကတော့ငြိမ်သက်သွားတယ်ဗျာပြိတ်သက်တယ်နော်ဟောမိပါပြီကပလူးပြန်လာလို့မိရောချားရဲ့ဘောဘော်ကြီးကထောင်ပြန်လာတယ်။ဟာဟာ။ဆာလာပူရီကိုဝဲတော့။ကဲဝဲတော့တင်းဆော်လာပြီဗျာနော်။ဟုတ်ပါတော့။ဟုတ်ပွိုင်ပါဟုတ်ပွိုင်ပါ။အပြုစီရမမဆုံးပြီ။ကဲကျွန်တော်တို့ဟုတ်ပွိုင်ဖြစ်သွားတော့ကျွန်တော်တို့ဝဲတော့တင်းဆော်လာပြီ။ဖွေးညိုကပြေးချိုမလားဆိုတော့စောင့်ကြည့်ရမယ်ဗျာနော်ကျွန်တော်တို့။ဟုတ်ပွိုင်ပါ။ဟာဘယ်ခါနာသာဘယ်ခါနာကဘလူးအမတ်ရှာဖို့အတွက်ကြည်နေတယ်ဗျာခိုးထားပြီကောင်းကောင်းမာတင်ထားပြီဟေးကောင်းပါလေဖိုးချီကျွန်တော်ချက်သေးကိုပေါက်ထည့်ထားတာဗျာနော်ကဲရေခုံစရာတင်ပေါ်လာပဲဗျာနော်ကျွန်တော်တို့ကဲဟိုပါလေဆရာကွီးမျိုးရေလို့နော်ကိုပါကိုစွန်းကတ်မှမြင်လဲဘုန်းကြီးကိုစွန်းနေပါလေမားကတ်နေပါအောင်မယ်လို့ချင်းပွဲပဲကြည့်ပါဗျာဘယ်ကြီးရခွေးတို့လမ်းမှာပြွားပြီကဲခုချိန်မှာတော့ကျွန်တော်တို့ခွေးတို့ရဲ့ရင်ထဲမှာတော့နော်ကျွန်တော်တို့နှွေးခေါင်းခေါင်းမီးတောင်ကြီးကိုမျိုးချထားသလိုဖြစ်နေတော့တယ်နော်အားကြီးပါဘွိုင်းဟုတ်ပါဒီတိုင်းတော့ရဲ့စားပြီဗျာနော်ကျွန်တော်တို့
point hopper, point hopper, no, Joro. Jin Kong, the Timbola, baby, pray that you're not saying that's on it up anyway. She'll choke, shall I be belly, the little tone, eh? Oh, Zequa, oh, go, get down. Chilo, phone, and whatever, no, Joro. Some of my set, don't money.